မန်ချက်အထက်ကမှ၃လ၃လနဲ့၃ရက်တိတိဂူအောင်တရားကြံ့ကြံ့အားထုတ်ခဲ့တဲ့ဂူထွတ်အောင်ပွဲအနေနဲ့မိုင်းခွန်ဆရာတော်ဗဒ္ဒနာညာနာတာဝရရဲ့တရားထူတရားဦးဟောကြားပူဇော်ခြင်းကိုဩဂုတ်လ၁ရက်နေ့ကလာရောက်ပူမြော်ကျင်းပကြတဲ့အပရိသတ်တွေနဲ့စီကားတမ်းမြတ်စွာဆင်ရင်ကျင်းပခဲ့ကြပါတယ်။ဆရာတော်ဟာလက်ပစံချောင်းအတွက်မှဆန်တော်ချပြီးတဲ့နောက်တပားချောင်းဆောင်မှာခိတ္တခဏမြန်သာအားယူခဲ့ပြီးနေ့လယ်၃နာရီကျော်ကျော်ကနေစလို့ည၇နာရီကျော်တဲ့အထိတရားဟောကြားတာဖြစ်ပါတယ်။ဆရာတော်ဟောတဲ့တရားကတော့ဒီစိတ်ကောင်းထားဖို့ပါပဲ။စိတ်ကောင်းထားဖို့ပါပဲ။လူဆိုတာလှပတယ်ဆိုတာနော်တန့်ရှင်းတယ်ဆိုတာဒီစိတ်ကောင်းတန့်ရှင်းမှရှိတယ်ပေါ့နှစ်တွေရဲ့ဒီတိုင်းပါပဲနှစ်တွေလှပကြော်ရှင်းတယ်ဆိုတော့သူလည်းမေတ္တာရှိမှနှစ်တွေကလှပတယ်ပေါ့နောက်မကောင်းမှုကိုရှောင်ဖို့ကောင်းမှုကိုဆောင်ဖို့ပြူအောင်စိတ်ကိုထားဖို့ကုသိုလ်များများလုပ်ဖို့အဓိကတော့ဆရာတော်ဘုရားမိဘဂျေဇုသိဖို့လေတချို့ကကလေးတွေကမိဘဂျေဇုမသိတော့ဒါတိုးတက်မှုမရှိဘူးတော့မိဘကိုကာရဝမပြုတ်ဘူးဆိုရင်တော့ကိုယ့်ရဲ့ကလေးကကိုယ့်ထက်ပိုပြီးတော့ဆိုးမှာပေါ့လေဘယ်နေရာရောက်ရောက်ကိုကကာရဝအပြုတ်မခံရဘူးပေါ့လေအဲမျိုးမိဘကိုဒါဖျားလို့ပဲတကိုင်းထားပြီးတော့ဒါလိမ္မာယဉ်ကျေးဖို့ဆုံးသွားတဲ့မိဘတွေအတွက်လည်းသာသမီဝတ္တရားအရာဒါကောင်းမှုကုသိုလ်တွေပြုလုပ်ပြီးတော့အမြတ်တမ်းပေးပြီးပုံမှန်ဆက်တော့ဖျားအောက်မှာလှုပ်ထားတဲ့ရေကန်လေးကဒါအမိအဘအဖိုးအဖွားတွေကိုဒါမိမိဒီမှာလာပြီးတော့ကောင်းမှုကုသိုလ်ပြုလုပ်ရတဲ့ချိန်ခါမှာအဲကုသိုလ်လေးအမြတ်တမ်းပေးဝေပေးဖို့အဲလိုမျိုးဆရာတော်ကမိန့်ပါတယ်တရားဟောကြားတဲ့နေရာမှာမိုင်းဖုံးဆရာတော်အနေနဲ့အရင်ဦးဆုံးဖျားဝတ်တက်ပြီးဖျားဖို့ရွှေရှင်ကြီးအကုန်လုံးရွတ်ဖက်ပူဇော်ပြီးတဲ့နောက်မှာရေစက်ချမြတ်တာပူတရားထိုင်ပြီး၅ဘာသီလာပေးပြီးတော့မှနောက်ဆုံးမှတရားဟောကြားတာဖြစ်ပါလေ။ကိုထွတ်အောင်ပွဲတရားဟောကြားခဲ့တဲ့ညမှာတော့ထူးထူးခြားခြားအနေနဲ့တရားဟောကြားနေရင်ဆရာတော်တကူလုံးရင်ထူကအပေါ်ကိုမြော့မြော့တက်သွားတာကိုထူးဆန်းအံ့ဩဖွယ်ရာရင်တွေ့ခဲ့ကြရပါတယ်။ဟိုစသတိတာတော့ဆရာတော်ဗျာ1996တုန်းကဘုရားကယံမှာဖျားသွားဖို့တော့အဲ့လိုမျိုးဖြစ်တယ်ခန္ဓာကိုယ်ကအဲ့မျိုးခုံကြွတော့တပည့်တွေလိုက်ဆွဲပြီးတော့အဲ့လိုမျိုးတွေ့ဖူးတယ်နောက်ရွှေတကုံမှာဖျားဖူးတုန်းကလည်းတခါအဲ့မျိုးတမဆက်ကြရွတ်ဖတ်တဲ့ချိန်မှာလည်းဆရာတော်အဲ့လိုဖြစ်တယ်အဲဘာကြောင့်ဖြစ်လဲဆိုတော့ဘုံတို့လည်းတတ်အမသိဘူးလေဒါကြတော့အဲ့လိုမျိုးတော့မကြမ်းကြမ်းတအားပီတိဖြစ်တဲ့ချိန်မှာဆရာတော့အဲ့လိုဖြစ်တတ်တယ်ဖြစ်တတ်တယ်တရားဖျားတွေဖူးရတယ်ပြည့်တတ်တယ်မြိုင်းမြင်တဲ့ချိန်မှာပီတိတတားဖြစ်တဲ့ချိန်မှာဖြစ်တယ်ဒါပေမဲ့ဆရာတော်ကိုမေးတဲ့ချိန်ကျတော့တခါလေးလဲဒီနှစ်တွေကလာလူလာဆွဲချင်တဲ့ပုံစံမျိုးလဲဆရာတော်တခါလေးလဲပြောပါတယ်ဘုန်းကြီးကတော့အဲ့ဒီကိစ္စနဲ့ပတ်သက်တော့ကကနနာတော့မသိပါဘူးမိုင်းခွန်ဆရာတော်တရင်တုံးပြီးတရားကျင့်ကြံအားထုတ်ခဲ့တဲ့မိုင်းချက်ထက်ကွာမြန်မာတဲ့တောင်တော်ပေါ်မှာတည်ရှိပြီးတောင်အောက်ကနေ55မြေလောက်ခြေချင်းလှမ်းလျှောက်ရတယ်လို့သိရပါတယ်။ကုထွတ်အောင်ပွဲကျင်းပခဲ့တဲ့နေ့ကလည်းဆရာတော်မိန့်ကြားထားတဲ့အတိုင်းရဟန်းတန်ခါ23ပါးလူပုဂ္ဂိုလ်38ဦးဌာနဆိုင်ရာအဖွဲ့အစည်းမှ9ဦးလို့နဲ့တောင်ပေါ်ကိုတက်လို့ဘက်ကလက်တွေနဲ့အတူပင်တက်လျှောက်တက်တဲ့ပန်းတကာတွေကမိုင်းခွန်ဆရာတော်ကို3ချိန်3ခါတိတိပင်ခဲ့ရတာဖြစ်ပါတယ်။ပင့်တဲ့နေရာမှာတမျိုးထူးတာပေါ့ဥမာပုတ်ကလေးကအနေနဲ့ပင့်နေဆိုရင်ဆရာတော်ကအဋိဋ္ဌံမဖြုတ်ဘူးအဋိဋ္ဌံမဖြုတ်တဲ့ချိန်ကျတော့ထပ်ပြီးတော့ပင့်ရတယ်ဒါပြောတတ်ဆိုတတ်ပင့်တဲ့ပန်းတကာတို့အဲမျိုးခေါ်သွားပြီးတော့သွားပင့်လျှောက်တဲ့ချိန်ကျတော့အဓိကကျတော့ဒီဆရာတော်အဋိဋ္ဌံထွက်ပြီးတော့ဒီဝိနည်းတတ္တဝါတွေကိုတရားဟောပေးဖို့ပင့်လျှောက်ပါတယ်ဖရာဆိုရင်အဲ့လိုပြောမှပင်ဆရာတော်ဖရာကအဋိဋ္ဌံဖြုတ်ပြီးတော့တက္ကံလူတဲ့ဒီပန်းကလပ်ကိုဆရာတော်ကလက်ခံတာအပြင်မှာလည်းပြည့်တတ်တွေစောင့်နေပါပြီဘုရားပေါ့ကူထွက်ဖို့အချိန်တန်ပါပြီလို့ပြောတော့ဆရာတော်ကထမယ်လို့အာယူတဲ့အချိန်မှာထလို့မရဘူးအဲဆရာတော်ပြောတယ်အေးတဲ့ငါဒီနေ့ရတယ်မင်းတို့နှက်နဲ့လူနဲ့လွန်ဆွဲပွဲပဲနေမှာပါဆိုပြီးတော့ဆရာထလို့မရဘူးထတော့ထချင်းတယ်ခဏကိုရမကြွလာဘူးအဲနဲ့အကျိုးအကြောင်းသိတဲ့ဆရာတော်တပါးကဒီဖျောင်းတိုင်နေပေါ့နော်ပြားဖျောင်းတိုင်လေးပါလာတယ်အဲဒီဖျောင်းတိုင်လေးပြန်ကပ်ပြီးတော့အဲပန်းကလပ်ပေါ်တင်ပြီးတော့ဩဒါကျိန်းတုံကဆယ်တော်ဖျားကြီးတွေရှင်ပြားကိုပင့်လျှောက်ပါတယ်ဖျားပေါ့လေအဲတာနာပြုဖို့အတွက်တော့ရောက်ချီးမြှောက်ပေးပါဆယ်တော်ဖျားများလဲကျမ်းမာဝန်တာတဲ့တရင်တွေပို့ပါတယ်ဖျားမက်ဆေ့လေးတွေပို့ပါပေးတယ်ဆိုပြီးတော့ဆယ်မဆယ်တော်ဖျားပြန်ထားလို့ရတယ်ဟုတ်ပြီနောက်ဆယ်တော်ဖျားဆန်ရှိတာဘာကြောင့်ထားလဲဆိုတော့ယုဒိယမှာတုန်းကလည်း
ပထမအကြိမ်ယိုတရားမှာ၃နှစ်၃လအဋ္ဌံ၃နှစ်၃လ၃ရက်အဋ္ဌံကိုဝင်တော့ယိုတရားတန်ငါတွေလည်းမေးတယ်ဆရာတော်ကိုရှင်ပြားတဲ့ဝိနည်းနဲ့မညီဘူးဘာဖြစ်လို့ဆံမချတာလဲအရှိမထားကောင်းဘူးလို့ဆရာတော်တွေကယိုတရားဆရာတော်တွေရှောက်တော့ဆရာတော်လည်းပြောတယ်ငါလည်းချချင်တယ်တဲ့ဒါပေမဲ့ငါတပါးတဲ့ကိုတပါးတဲ့ဆံမရိပ်တတ်ဘူးအဲ့မှာလူလည်းအတွေ့မခံတော့အဲ့လိုရှင်ပြားတို့နားလည်ပြီးပါလို့ဆရာတော်တို့အဲ့လိုမိန်ပါတယ်နော်။ Napsin ချောင်းတွေမှာစံတော်ချခဲ့တဲ့ဘိုင်းဖို့ဆရာတော်ရဲ့စံတော်ချပွဲမှာလည်းဆရာတော်ရဲ့စံတော်ကိုအခုလိုမျိုးကြီးညိုအံ့ဩဖွယ်ရာဖူးထွေးခဲ့ကြရပါတယ်။တဆောင်မုံလာပြည့်ပေါ့နော်ဒီပြီးခဲ့တဲ့တဆောင်မုံလာပြည့်ရဲ့ဆရာတော်ကငါ့စပင်တွေလည်းရှည်လာပြီးတချို့လည်းဖြူကုန်ပြီပေါ့လေဒီမုတ်စိတ်မွေးကျင်စွေတွေလည်းဩဖြူလာပြီးအတုပတွေပဲမရဏသေမင်းကအဲကိုယ့်ရဲ့ခေါင်းပေါ်မှာဒီသေမင်းအလံဆန်းဖြူလာချလာစိုက်ထားတယ်လို့အဲ့လိုမျိုးမကတ်တေဝမင်းကြီးတွေးတယ်လို့ဆရာတော်လည်းမရဏနုတ္တိပွားတာပေါ့မနေ့ပြန်နှိုးတဲ့ချိန်ကျတော့ဒီနောက်ဖက်ကဆန်ဆန်တွေပေါ့ဒီဖက်ဒီဖက်ကတဖက်ဒီဖက်ကတဖက်နောက်ဒီထိတ်ကတဖက်ကဆန်တော်တွေကစုပြီးသားဖြစ်သွားတယ်จิตจิตထားတယ်လို့ပြောတယ်จิตထားလားจิตထားတာလည်းမဟုတ်ဘူးအဲ့ဆန်ကလေအကုန်လုံးဒီရှုပ်အကုန်လုံးထိုးလိမ်သွားတဲ့ပုံစံမျိုးဖြစ်သွားပါတချို့က online မှာဒါဆက်တော့ဖျားရဲ့အဲရည်ရာတွေပဲဘာညာအဲ့လိုရှုပ်လို့အဲ့ဒါတွေလုံးဝမဟုတ်ပါဘူးဘုန်းကဆက်တော့ဖျားနဲ့အဲနီးကတော့နှစ်ပေါင်း40ကျော်အတူနေခဲ့တဲ့ပုဂ္ဂိုလ်ဆိုတော့ဆရာတော်ဘုရားဟိုရီတရားလုတ်ဒီရီတရားလုတ်ဆိုတာဆရာတော်မလုတ်ခိုင်းပါဘူးကောင်းမှုကုသိုလ်တွေပဲလုတ်တယ်အဲဒီမျိုးတဲပုံစီတီဆောက်ဆိုတော့လူတွေကဒီမှာလာတဲ့ချိန်ကျတော့ဘာမှစိတ်တွေလွတ်နေမယ့်အစားအာငါတဲပုံစီတီလေးဆောက်မယ်ဆိုရင်စီတီလေးတစုစီတီဖရတကဖြစ်သွားတာပေါ့အဲလိုမျိုးပဲဆရာတော်ကမိန်ပါတယ်အဓိကအချက်ကတော့ဒီရီတရားတွေပါလေဆရာတော်မလုတ်ခိုင်းဘူးလို့အဲအထူးပဲသတိပေးချင်ပါတယ်မိုင်းဖုံးဆရာတော်ရဲ့ကုထွက်အောင်ပွဲတရားဥဟောကြတဲ့နေရာမှာတော့တရားနာကြလာတဲ့အပရိသတ်တွေကိုလောဘဒေါသမောဟနဲနိုင်သမျှနဲအောင်နေဖို့နဲ့ကုသိုလ်ကောင်းမှုများများလုပ်ဖို့စိတ်ကောင်းထားဖို့မိဘဆွေမျိုးဘိုးဘွားတွေရဲ့ကျေးဇူးကိုအမြဲအောင်မေ့တည်ရဖို့အဓိကထားပါကြခဲ့ပါတယ်။ဒီသတင်းကိုမန်ချက်စတာမှာရောက်ရှိနေတဲ့မြန်မာ့ရုပ်မြင့်သံကြားရိုက်ကူးရေးအဖွဲ့မှပေးပို့တာဖြစ်ပါတယ်။